မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဩဂတ်လ24ရက်စနေနေ့ VOA TV သတင်းလွှာအစီအစဉ်စတင်ပါပြီရှင် VOA မြန်မာ TV သတင်းလွှာပါဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကိုအေရှာဆက်သတင်းဂျိုလူကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တွေကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့အစီအစဉ်တွေမပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဒီသားအနုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်။ဒီကနေ့အစီအစဉ်မှာတော့မြန်မာနိုင်ငံမှာအင်အားချမ်းမြေဈေးကွက်ကျဆင်းအောင်လို့အခွန်ကော်မတီတွေဖွဲ့ပြီးလှုပ်ဆောင်နေတဲ့အကြောင်းအစိုးရအဖွဲ့ဝင်ဝန်ကြီးတွေကပြောဆိုလိုက်တဲ့သတင်း။ရန်ကုန်မြို့ရင်းကနေရာတချို့မှာမိုးသီးထန်ပြီးညောင်းတွေပိတ်တဲ့အတွက်ရေလွှမ်းမိုးမှုတွေပေါ်ပေါက်နေတဲ့အကြောင်းနဲ့ထိုင်ဝမ်ကျွန်းကိုလက်နက်ခဲယမ်းမိကျောက်တွေဆက်ပြီးတော့ရောင်းချသွားမယ်လို့ပြောဆိုထားတဲ့အမေရိကန်ပြည်ထောင်စုရဲ့မူဝါဒနဲ့ပတ်သက်တဲ့သုံးသပ်ချက်ဆောင်းပါးတွေ။နောက်လွန်ခဲ့တဲ့နှစ်နှစ်ခွဲကစတင်ခဲ့တဲ့အာရဗ်တွေဦးလှုပ်ရှားမှုဘယ်အတိုင်းတာအထိခင်းရောက်နေပြီလဲ။ဒီလှုပ်ရှားမှုနဲ့ပတ်သက်တဲ့အစိုးရမှုတွေရှိလာနေတဲ့အကြောင်းသတင်းဆောင်းပါးတွေကိုရှုစားကြပါပါရှင်။မြန်မာနိုင်ငံမှာအစမတန်မြန်မာလွန်နေတဲ့အင်အားချမ်းမြေဈေးတွေကျဆင်းအောင်လို့အခွန်ကော်မတီတွေဖွဲ့ပြီးတစ်ဖက်တစ်လမ်းကနေဖြည့်ရှင်းကင်တွယ်နေတယ်လို့မြန်မာအစိုးရတာဝန်ရှိသူတွေကပြောပါတယ်။မနေ့ကနေပြည်တော်မှာလှုပ်တဲ့သတင်းစာရှင်းလင်းပွဲတွင်အင်အားချမ်းမြေဈေးတွေမြင့်တက်နေတဲ့ပြဿနာနဲ့ပတ်သက်လို့အစိုးရဝန်ကြီးအဖွဲ့အဖွဲ့ဝင်တွေကသတင်းဌာနတွေရဲ့မေးမြန်းချက်တွေကိုပြန်လည်ဖြေကြားခဲ့ပါတယ်။မြန်မာနိုင်ငံမှာအင်အားချမ်းမြေဈေးကွက်ကြီးမြင့်နေတဲ့ပြဿနာကိုကင်တွယ်ဖို့ကိစ္စမှာအယောင်းဝယ်ပေါ်မှာပဲအခွန်ကောက်ခံမှုလုပ်ပြီးထိန်းနိုင်မှာဖြစ်တယ်လို့ဆိုပါတယ်။အင်အားချမ်းမြေဈေးကွက်တွေအစမတန်ကြီးမြင့်နေတာဟာရင်းနှီးမြှုပ်နှံသူတွေအတွက်ပါစိုးရိမ်စရာအခြေအနေတရဖြစ်တာမို့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကိုပါထိခိုက်နေတဲ့အကြောင်းလိလာသူတွေကပြောနေကြပါတယ်။နေပြည်တော်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲနဲ့ပတ်သက်တဲ့သတင်းပေးပို့ချက်ကိုတော့နောက်ပိုင်းမှာရှုစားရပါမယ်ခင်ဗျာ။ရန်ကုန်မြို့တွင်ကနေရာတချို့မှာမိုးသည်ထန်ပြီးမြောင်းတွေပိတ်တဲ့အတွက်ရေလွှမ်းမှုပေါ်ပေါက်နေတာကြောင့်မို့လို့သွာလာရေးအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်။မနေ့ကမြောက်တကုံဘက်မှာရေတွေတက်လာပြီးတော့စာတင်ကျောင်းတွေဈေးတွေဆေးရုံတွေတဲ့အထိရေတွေဝင်လာတယ်လို့ပြောကြပါတယ်။ရေလွှမ်းမိုးတဲ့အခြေအနေဟာဒီနှစ်ပိုင်းအတွင်းမှာတစ်နှစ်ထက်တစ်နှစ်ပိုပြီးတော့ဆိုးလာတယ်လို့လည်းဒေသခံတို့ကပြောပါတယ်။ရန်ကုန်မြို့နဲ့အတူပဲခူးတိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့မြို့ပကျွန်းပေါ်ဒေသတွေမှာလည်းရေလွှမ်းမိုးမှုတွေရှိနေပြီးတော့လမ်းမဆက်သွယ်ရေးမှာအခက်အခဲတွေရှိနေတာပါ။တချို့နေရာတွေမှာယာယီကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ထားရပြီးတော့ဒေသခံတို့ပြောင်းရွှေ့နေနေကြရတာလည်းဖြစ်ပါတယ်။ပြေခဲ့တဲ့လအတွင်းကလည်းထိုင်းပြည်မှာနေကြာမှာဒီနှစ်ပေါင်း20အတွင်းအဆိုးဝါးဆုံးရေလွှမ်းမိုးမှုတွေကြုံခဲ့ရတဲ့အတွက်တချီလိတ်မဲဆိုင်မဲဆောင်နဲ့မြဝတီနေကြာကုံသွယ်ရေးလမ်းတွေပိတ်ပစ်ခဲ့ရသလိုနေဆက်ကုံသွယ်ရေးလည်းအကြီးအကျယ်ထိခိုက်ခဲ့ရတာဖြစ်ပါတယ်ရှင်မြန်မာနိုင်ငံတွင်းမှာနှစ်စဉ် TB အဆုံးနာရောဂါဖြစ်ပွားသူ 9,000 လောက်ရှိပြီးအဲ့ဒီထက်ကလူ 800 လောက်ပဲဆေးကုသခွင့်ရတဲ့အကြောင်း WHO ကမ္ဘာ့ကျန်းမာရေးအဖွဲ့နဲ့ MSF နယ်စည်းမခြားဆရာဝန်များအဖွဲ့ရဲ့အရာရှိတွေကပြောဆိုပါတယ်။ဒီချိန်ထဲမှာပဲဆေးမတူတော့တဲ့ TB ရောဂါဖြစ်ပွားမှုအန်ဒရယ်ဟာအထူးသတိထားရမယ့်အခြေအနေကိုရောက်နေပြီလို့ဆိုပါတယ်။9,000 new cases of drug resistant TB and there are only about 800 people who received treatment so TB ရောဂါဖြစ်ပွားတာတွေကိုကြကြပြန့်ပြန့်ကိုရေးပေါ်ဆောင်ရွက်ဖို့လိုနေပြီးမြန်မာအစိုးရကျန်းမာရေးဝန်ကြီးဌာနဘက်ကလည်းဒီကိစ္စကိုအရေးယူဆောင်ရွက်ဖို့ကတိကဝတ်တွေပေးထားတဲ့အကြောင်းရောဂါဖြစ်ပွားမှုအခြေအနေဟာမဖြစ်မနေကင်တွယ်ဖြေရှင်းဖို့လိုအပ်တဲ့အနေအထားမှာရှိနေတဲ့အကြောင်း MSF နယ်စည်းမခြားဆရာဝန်များအဖွဲ့ကအွန်နီကရူနာကပြောဆိုသွားတာပါမြန်မာနိုင်ငံအတွင်း TB ရောဂါဖြစ်ပွားမှုနှုန်းဟာကမ္ဘာပေါ်မှာဖြစ်ပွားနေတဲ့ဖျန်းမြ TB ရောဂါဖြစ်ပွားမှုနှုန်းထက်3ဆလောက်ရှိနေတယ်လို့ဆိုပါတယ်မြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနကအရာရှိတွေနဲ့အတူနိုင်ငံတကာကဆေးပညာရှင်တွေဒီသတင်းမှတ်အတွင်းရန်ကုန်မြို့မှာ2ရက်ကြာတွေ့ဆုံပြီးဆေးမတူတော့တဲ့ TB အဆုတ်နာရောဂါကုသရေးနည်းလမ်းတွေကိုဆွေးနွေးခဲ့ကြပါတယ်ကမ္ဘာကျန်းမာရေးအဖွဲ့ကြီးရဲ့အစိုးရအစီရင်ခံအရမြန်မာနိုင်ငံဟာကမ္ဘာပေါ်မှာ TB ရောဂါဖြစ်ပွားမှုနှုန်းအများဆုံးနိုင်ငံ22နိုင်ငံထဲကတစ်ခုဖြစ်ပြီး2010ပြည့်နှစ်စီးရင်တွေအရ TB ရောဂါဖြစ်ပွားသူ 38,000 ကျော်ရှိတယ်လို့ဆိုပါတယ်။အဲ့ဒီအထက်က 4,000 ကျော်ဟာကလေးငယ်တွေဖြစ်ကြပြီးနှစ်စဉ်ရောဂါဖြစ်ပွားသူ 9,000 လောက်ရှိတယ်လို့ WHO အဖွဲ့ရဲ့အစိုးရအစီအစဉ်မှာဖော်ပြထားပါတယ်ခင်ဗျာ။တောင်တန်းမြောက်ကိုရီးယားနှစ်နိုင်ငံအကြား1950ကိုရီးယားစစ်ပွဲကာလကွဲကွာခဲ့တဲ့မိသားစုတွေပြန်လည်ပေါင်းစည်းတွေ့ဆုံနိုင်ရေးဆွေးနွေးပွဲတွေမနေ့ကစတင်ခဲ့ပါတယ်။နိုင်ငံနယ်ကြားပံမွန်ကျွန်းကျေးရွာမှာနိုင်ငံဒီချက်ချင်းဒီအသင်းကကိုယ်စားလှယ်အဖွဲ့ဝင်တွေမနေ့ကဆွေးနွေးခဲ့ကြတာဖြစ်ပါတယ်။မိသားစုတွေပြန်ဆုံတွေ့နိုင်မဲ့နေ့တွေ့ဆုံနိုင်မဲ့နေရာနဲ့မိသားစုဝင်ဘလောက်တွေ့ဆုံမဲ့ဆိုတာတွေကိုဆွေးနွေးကြတာပါ။မ
နနိုင်ငံအကြားဆက်ဆံရေးတင်းမာမှုတွေကြောင့်မိသားစုတွေပြန်လည်ပေါင်းစည်းအစီအစဉ်တွေကိုပြီးခဲ့တဲ့၃နှစ်ကလေးကရပ်ဆိုင်းထားခဲ့တာပါအခုတော့နနိုင်ငံအကြားတင်းမာမှုတွေရော့လာတဲ့လက္ခဏာကိုတွေ့လာနေရပါတယ်ပြီးခဲ့တဲ့ဧပြီလအတွင်းရုတ်တရက်ရပ်ဆိုင်းခဲ့တဲ့နနိုင်ငံနယ်ကြားဒီကိဆောင်းဆက်မှုစုံပြန်ဖွင့်နိုင်ရေးကိစ္စကိုလည်းမကြသေးခင်ကပဲဒီကိုရီးယားနိုင်ငံအကြားသဘောတူညီချက်ရရှိခဲ့ကြပါတယ်ရှင်တရုတ်ကွန်မြူနစ်ပါတီထိပ်တန်းခေါင်းဆောင်ဟောင်ဘိုရှီလိုင်းအပေါ်လက်ဆောင်မှုနဲ့ယုံတင်စစ်ဆေးတဲ့အချိန်ဘိုရှီလိုင်းရဲ့ဇနီးဖြစ်သူဂူကိုင်လိုင်းရဲ့ထွက်ဆိုချက်ဗီဒီယိုမှတ်တမ်းကိုတရုတ်တရားရုံးကနေထုတ်ပြန်လိုက်ပါတယ်။ဇနီးဖြစ်သူဂူကိုင်လိုင်းကချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်တဦးစီကနေဘိုရှီလိုင်းဟာဘလို့မျိုးငွေနဲ့လက်ဆောင်တွေရက်လက်ခံရယူခဲ့တယ်ဆိုတာတွေကိုတရားရုံးမှာအသေးစိတ်ထွက်ဆိုထားတဲ့ဗီဒီယိုဖြစ်ပါတယ်။တရုတ်နိုင်ငံရှေ့ပိုင်းဒလီယန်မြို့ကိုဘိုရှီလိုင်းအုပ်ချုပ်ခဲ့တဲ့အချိန်မှာအမေရိကန်ဒေါ်လာ3တန်းခွဲဖို့လက်စားမှုတွေရှိခဲ့တယ်ဆိုပြီးတရုတ်ဆိုးရရှိနေတွေကတရားဆွဲဆိုထားတာပါဒီဆွဲဆိုချက်တွေဟာမဟုတ်မမှန်တဲ့အကြောင်းဘိုရှီလိုင်းဘက်ကအပြင်းထန်ငင်းဆိုခဲ့ပြီးနောက်တည့်မှာပဲဇနီးဖြစ်သူဂူကိုင်လိုင်းရဲ့ထွက်ဆိုချက်ဗီဒီယိုမှတ်တမ်းထွက်လာတာပါမနေ့ကတရားရုံးကြားနာမှုတွေဟာဘိုရှီလိုင်းပေါ်ဆွဲဆိုထားတဲ့လက်စားမှုအလွဲသုံးစားလုပ်မှုတွေနဲ့ပတ်သက်ပြီးတော့အဓိကကြားနာစစ်ဆေးတာပါဒီမှုဟာဆယ်စုနှစ်တွေအတွင်းတရုတ်နိုင်ငံမှာဖြစ်ပွားခဲ့တဲ့နိုင်ငံရေးအရှုပ်တော်ပုံတွေထဲမှာလူသိအများဆုံးအမှုတစ်ခုဖြစ်ပါတယ်လေးလာသုံးသပ်သူတွေကတော့ဘိုရှီလိုင်းမှာအပြစ်ရှိတယ်ဆိုတာကိုတရုတ်ကွန်မြူနစ်ပါတီထိပ်တန်းခေါင်းဆောင်တွေကကြိုတင်ဆုံးဖြတ်ထားတယ်ဆိုတာသိကြပြီးနှစ်ရှည်ထောင်ထံတွေချမှတ်လိမ့်မယ်လို့ခန့်မှန်းတွက်ဆထားကြပါတယ်ခင်ဗျာအစ်ကျင်းနိုင်ငံမှာဖြုတ်ချခံခဲ့ရတဲ့အာနာရှင်ဟာဟိုစနီမူဘာရက်ကိုစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ဂျာပြတ်အစိုးရကပြန်လွတ်ပေးလိုက်ပြီးနေအိမ်ချေချုံနဲ့ဖမ်းဆီးထိန်းသိမ်းထားလိုက်ပါတယ်ဟိုစတီမူဘာရက်အနေနဲ့ဒီနေအခြေချုပ်ကြခံနေစဉ်အတွင်းမှာပဲသူ့အပေါ်ဆွဲဆိုထားတဲ့နှစ်30အုပ်ချုပ်ရေးအတွင်းလူသတ်မှုအကျင့်ပြတ်ချဆမှုစတဲ့ဆွဲချက်တွေနဲ့ရုံးတင်စစ်ဆေးတာကိုရင်ဆိုင်ရမှာဖြစ်ပါတယ်။အသက်85နှစ်အရွယ်ဟိုစတီမူဘာရက်ကိုကိုင်ရိုတူရာအချင်းထောင်ကနေစေယုံအထိဒီစစ်ဆေးယုံစီကိုကြာတာပြေးနေကရဟတ်ရင်နဲ့လွှဲပြောင်းပေးလိုက်တာဖြစ်ပါတယ်။လွှဲပြောင်းနေချိန်မှာမူဘာရက်ကိုတော့လူတွေတွေ့မြင်လိုက်ခြင်းမရှိပါဘူး။အနာရှင်ဟောင်းမူဘာရက်ကိုနေအကျဲချုပ်လွှဲပြောင်းချိန်မှာသူ့ကိုထောက်ခံသူတွေကအချင်းထောင်ရှိစုဝေးပြီးတော့ကြိုဆိုခဲ့ကြပါတယ်။တစ်ချိန်တည်းမှာဒီလိုမျိုးနေအကျဲချုပ်အဖြစ်လွှဲပြောင်းလိုက်တာကိုစန့်ကျင်ကန့်ကွက်တဲ့ဆန္ဒပြပွဲတွေကျင်းပဖို့မွတ်စလင်ညီကိုတော်များအဖွဲ့ကဆော်ဝါနေကြပါတယ်ရှင်။စီးရီးယားနိုင်ငံမှာဖြစ်ပွားနေတဲ့ကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ထွက်ပြေးတင်းရှောင်နေကြရတဲ့ကလေးသင်ငယ်ရေးတွက်ဟာတသန်းအထိရှိသွားပြီလို့ကုလသမဂ္ဂကလေးနဲ့ဒုက္ခသည်များဆိုင်ရာအေဂျင်စီတွေကမနေ့တုန်းကပဲပြောလိုက်ကြပါတယ်။တခြားဒုက္ခသည်နှစ်သန်းလောက်ဟာလည်းအိုးအိမ်တွေကိုစွန့်ခွာပြီးဆီးရီးယားနိုင်ငံနေဆက်တွေမှာရောက်နေကြတယ်လို့ပြောပါတယ်။ငွေရတဲ့ဆီးရီးယားကလေးဒုက္ခသည်တွေဟာလက်ဘနွန်၊ဂျော်ဒန်၊တူရကီ၊အီရတ်၊အီဂျစ်၊မြောက်အာဖရိကနဲ့ဥရောပနိုင်ငံတွေမှာခိုလုံနိုင်မှုကြိုးပမ်းနေကြတယ်လို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးနဲ့ကုလသမဂ္ဂကလေးသင်ငယ်များဆိုင်ရာရေးဖို့ရံမုံငွေအဖွဲ့ UNICEF တို့ကပြောပါတယ်။အဲ့ဒီကလေးဒုက္ခသည်တွေရင်ဆိုင်နေကြရတာတွေကတော့ကလေးလူသမားဖြစ်စုဆောင်ခံရတာတွေအရွယ်မရောက်ခင်လက်ထပ်ပေါင်းသင်းခံရတဲ့အဖြစ်မျိုးတွေလူကုန်ကူးခံရတဲ့ကိစ္စနဲ့လိမ္မာဆိုင်ရာစော်ကားခံရနိုင်တဲ့ဖြစ်ရပ်တွေဖြစ်တယ်လို့ကုလသမဂ္ဂအေဂျင်စီတွေကပြောပါတယ်။ဒုက္ခသည်ကလေးငယ်တွေတဲက၈သိန်းနီးပါးလောက်ဟာ၁၁နှစ်အောက်ကလေးတွေဖြစ်တယ်လို့လည်းပြောပါတယ်။ပြည်ပကိုထွက်ပြေးတင်းရှောင်နေလို့မွေးဖွားတဲ့ကလေးတွေကိုနိုင်ငံမဲ့မဖြစ်စေရအောင်မွေးစင်းတွေထုတ်ပေးနိုင်ဖို့အတွက်ကုလသမဂ္ဂအဖွဲ့အစည်းတွေကကူညီလှုပ်ဆောင်နေတယ်လို့လည်းပြောပါတယ်ခင်ဗျာ။2020ခုနှစ်အိုလံပစ်ပွဲတော်ကိုအင်ရှင်အဖြစ်ကျင်းပနိုင်ရေးဂျပန်နိုင်ငံကဝင်ရောက်ရှင်ပြလိုက်တဲ့အထိမ်းအမှတ်အခမ်းအနားမနေ့ကထိုကျိုမြို့မှာကျင်းပခဲ့ပါဗျာ2020ခုနှစ်နိုင်ငံတကာအိုလံပစ်ပွဲတော်နဲ့မတန်ဆွမ်းအားကစားသမားတွေရဲ့ပြိုင်ပွဲတွေကိုဘယ်နိုင်ငံမှာကျင်းပမယ်ဆိုတာလာမယ့်သတင်းနှစ်ပတ်အတွင်းနိုင်ငံတကာအိုလံပစ်ကော်မတီကဆုံးဖြတ်တော်မှာဖြစ်ပါတယ်တူရကီနိုင်ငံအစ္စတန်ဘူးနဲ့စပိန်နိုင်ငံမက်ဒရစ်တို့ကလည်းဒီအရှင်အဖြစ်နဲ့လက်ခံကျင်းပနိုင်ဖို့ကံလန်ထားပါတယ်။ဘယ်နိုင်ငံမှာအရှင်အဖြစ်လက်ခံကျင်းပမယ်ဆိုတဲ့ဆုံးဖြတ်ချက်မဲခွဲဆုံးဖြတ်မဲ့အာဂျင်တီးနားနိုင်ငံဘွဲနိုအဲရီစ်ကိုသူကိုယ်တိုင်တွားရောက်မယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကမနေ့ကအခမ်းအနားမှာပြောဆိုသွားပါတယ်။ထိုကျိုမှာအိုလံပစ်ပွဲတော်ကျင်းပမယ်ဆိုရင်အားကစားပွဲတွေကျင်းပမယ့်နေရာမှာအားလုံးရဲ့85ရာခိုင်နှုန်းဟာအိုလံပစ်ပွဲတော်ရဲ့ဗဟုချက်မှဒီနေရာနဲ့9မိုင်အထွန်းမှာရှိမှာဖြစ်ပြီးတော့အားကစားသမားတွေပြိုင်ပွဲဝင်မဲ့နေရာ20အထိတိစောက်မှာဖြစ်တဲ့အကြောင်းကံလန်းထားပါတယ်။ဒီတော့တွင်ဂျပန်နိုင်ငံဖူကူရှိမားနျူကလ িয়ার တပ်ပေါင်းဖို့ကနေရေဒီယိုတက်တိကြွတက်ပါတဲ့ရေတွေစိတ်ထွက်ခဲ့ဆိုတဲ့သတင်းတွေထွက်ခဲ့ပေမဲ့ဒီကိစ္စကိုမစိုးရိမ်ဖို့တိုကျိုမြို့တော်ဝင်နာအိုကီအိုင်နိုစ်ကပြောဆိုလိုက်ပါတယ်။
တိုကျိုမြို့တော်အတွင်းရေဒီယိုတက်တီကြွားတဲ့အခြေအနေကိုတိုင်းတာကြည့်ရင်နယူးယောက်နဲ့ပဲရစ်မြို့တွေနဲ့ဒန်းတူဖြစ်နေတာတွေ့ရမှာဖြစ်ပြီးတော့စိုးရင်စရာမရှိတဲ့အကြောင်းဒီဖူကူရှိမားတက်ပေါင်းဖို့အခြေအနေကြောင့်မလို့အိုလံပစ်ကော်မတီရဲ့ဆုံးဖြတ်ချက်ကိုထိခိုက်လိမ့်မယ်လို့မမျှော်လင့်တဲ့အကြောင်းတိုကျိုမြို့တော်ဝန်နော်အိုကီအီနိုဆက်ကပြောဆိုသွားပါတယ်ရှင်မြန်မာနိုင်ငံမှာအရေးအချမ်းပြေဈေးကွက်ကျဆင်းအောင်လို့ခွန်ကော်မတီတွေဖွဲ့ပြီးတစ်ဖက်တစ်လမ်းကနေဖြည့်ရှင်းကင်တွယ်နေတယ်လို့မြန်မာဆိုရတာဝန်ရှိသူတွေကပြောပါတယ်။မနေ့ကနေပြည်တော်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲတွင်အရေးအချမ်းပြေဈေးတွေမြင့်တက်နေတဲ့ပြဿနာနဲ့တခြားအကြောင်းအရာတော်တော်များများကိုသတင်းဌာနတွေရဲ့မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော့ဆိုရဝန်ကြီးအဖွဲ့ဝင်တွေကပြန်လည်ဖြေကြားခဲ့တာပါ။ VOA ဝိုင်းတော်သားကိုဇော်ဝင်းလိုင်နေပြည်တော်ကိုကိုယ်တိုင်သွားပြီးတော့သတင်းပေးပို့ထားပါတယ်ခင်ဗျာ။ဒီတွေ့ဆုံဆွေးနွေးပွဲမှာသတင်းမီဒီယာရဲ့မေးခွန်းတွေကိုသက်ဆိုင်ရာဝန်ကြီးဌာနကဝန်ကြီးတွေကိုယ်တိုင်ရောနောက်ညွှန်ကြားရေးမှူးချုပ်တွေကိုယ်တိုင်ကပါပုံမှန်လင်းလင်းပဲဖြေဆိုသွားကြတာဖြစ်ပါတယ်မီဒီယာတွေကလည်းသူတို့သိကျင်တဲ့မေးခွန်းတွေကိုကဏ္ဍဆောင်ကနေမေးသွားကြတာဖြစ်ပါတယ်ဥပမာအားဖြင့်လေယာဆက်ပြိုးရေးကဏ္ဍတမဝါယမစနစ်နောက်တောင်သူလေသမားတွေပေါ်အကူအညီပေးနေတဲ့ကိစ္စတွေရင်းနှီးမြှုပ်နှံမှုကိစ္စအလျောက်စီမေးကိစ္စစတဲ့မေးခွန်းတွေအသီးသီးကိုမေးသွားကြတာဖြစ်ပါတယ်အခွန်အဖွဲ့ဖွဲ့ထားတယ်tax monitoring board တူเนาะကိုကုံမှာပဲအဲ့ဒါကိုကျွန်တော်တို့ဖွဲ့ပြီးလုပ်တဲ့အခါမှာအခွန်တွေရခင်နဲ့ပို့ရလာတယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ကဒီ land နဲ့ပတ်သက်တဲ့အခွန်တွေကိုကျွန်တော်တို့ပြုပြင်သိမ်းတာလည်းပြုပြင်ရမယ်ကောက်တာလည်းကောက်ရမယ်နောက်တစ်ခါဈေးအယောင်းအဝယ်ဒီမြေကြီးကိုဟိုလူကိုရောင်းတယ်ဒီအိမ်ကိုဟိုလူကိုရောင်းတယ်ဒီအယောင်းအဝယ်တွေပေါ်မှာ tax လိုက်ပြီး monitor လုပ်ပြီးကောက်တာအဲ့ဒါသာလဲ tax ကသာလဲသူထိနိုင်မယ်လို့ရခင်ကလည်းပြောခဲ့တယ် tax number ထိလို့ရမယ်ကျွန်တော်ကသွားပြီးတော့ခင်ဗျားဘယ်လိုရောင်းလို့ပြောလို့မရအောင်အဲဒီလိုလေးကျွန်တော်တို့အနေထားရှိပါတယ်အဲ့တော့အခွန်မှာလည်းတချို့ပြုပြင်စရာဥပဒေလေးတွေရှိလာပြုပြင်စရာဥပဒေလေးရှိဒါလေးတွေလည်းကျွန်တော်တို့ကလုပ်နေပါတယ်ဒါနဲ့သာလဲကြမယ်ဥပမာခင်ဗျားဘလောက်ငားငားမြေကြီးကိုဘလောက်ဈေးကြီးကြီးမိမိသူများနိုင်ငံတွေမှာဆိုလွန်ခဲ့တဲ့၃နှစ်တုန်းကခင်ဗျားဈေးကဘလောက်လဲယခုခမည်းရောင်းတာဘယ်လောက်လဲအဲ့ဒီခြားနာချက်ကိုသူများနိုင်ငံမှာ 90% အခွန်ကောက်တယ်သူများနိုင်ငံ 50% အခွန်ကောက်တယ်အဲ့ဒါလေးတွေနဲ့ကောက်လိုက်ရင်တော့တက်သမျှခမည်းလည်းမရတော့ဘူးအခွန်ပေးရမှဆိုထင်သလောက်မတက်တော့အလားတူပဲဟဲ့လားရန်ကုန်မြို့ကြီးတစ်မြို့လုံးမှာခင်ဗျားစဉ်းစားကြည့်အိမ်ငားနေတဲ့လူတွေနဲ့မှမဟုတ်ဘူးအဲ့ဒီလူတွေကအခွန်အားလုံးငားတဲ့လူတွေကပေးလားလို့ခမည်းအဲ့မေးခွန်းကျွန်တော်မေးဖို့ကောင်းတယ်ဆိုတော့အဲ့ဒါဖြစ်အောင်ကျွန်တော်လိုက်လို့ဒါဆိုင်ကဒီသားဒီသူရတော့အဲဒီသူရတယ်ကျွန်တော်ကမြေသေးတွေကိုပေါက်သေးပေါ့နော်ပေါက်သေးဥပမာနည်းနည်းစီစစ်ပြီးတော့ပါ1 square feet ကိုဘယ်လောက်ရမယ်ဆိုတော့ကျွန်တော်တတ်မှတ်ပါတယ်။တတ်မှတ်ကရန်ကုန်တိုင်းရတော့ကျွန်တော်ရပြီဖြစ်ပါတယ်။ဒါအဲ့ဒါလည်းသူတို့ဒီရှိနေတဲ့ဖွဲ့စည်းတွေအားလုံးညီတိုင်းပြီးတော့ပါ1 square feet ဘယ်လောက်တတ်မှတ်မလဲ။နေရာအတိုင်းပေါ့ဒီနေရာတွေဆိုတော့ကျောက်စုကိုဆိုတော့အဲ့လိုတတ်မှတ်တော့ပါဖြစ်ပါတယ်။တတ်မှတ်ပြီးတော့ဘာအိတိုင်းပဲကျွန်တော်တို့ကကောင်းတော့ပိုင်ပါဖြစ်တယ်ဒါလည်းပဲဒီနှုတ်မှာပေါ့ဒီနှုတ်မှာဆက်ရှိသွားတဲ့အတွက်ကြောင့်တို့ကျင်တဲ့ကုလမီယာတို့တင်တဲ့ကုလမီယာတွေမိသားစုတွေဖြစ်သွားတော့ပုံဘက်ကလည်းပဲကျွန်တော်တို့ပြေဝါရဖို့ဒီသားရှိတယ်အဖက်ကလည်းပဲဒီမိသေးလုံးတွေတရားပြင်းပြင်းနေပြီးတော့ပြင်းနေကြရတယ်တော့ပါလေခင်ဗျားအကြောင်းအရာတစ်ခုတွေ့ပါလိမ့်မယ်ဗျဒါလည်းကျွန်တော်တို့လည်းအပြစ်မပြောလို့ပါဘူးဟိုကျွန်တော်တို့ကဒလမှာလှုပ်เสียအကြောင်းမရှိဘူးတချိန်တော့ရန်ကုန်မြို့ကြီးကဒလဘက်ကိုချဲ့ဖို့လဲအကြောင်းရှိတယ်အခုမဟုတ်ဘူးเนาะအခုမဟုတ်ဘူးကျွန်တော်တို့မဟုတ်ပေမဲ့လို့ဂျားလူတွေကဒလကိုလုံးမယ်ဆိုတာနဲ့မြေတွေအားလုံးကဈေးတွေတက်တော့ကျွန်တော်ဒလကိုလုံးဝမလုံးဒီအစိုးရလက်ထက်မှာဒလမလုံးဘူးဒါပေမဲ့လူတွေကလုံးပလိုက်တော့လူထုပဲဒုက္ခတွေရောက်ပြီးတော့ဟုတ်ဘူးလားဟိုအောက်ခြေလူတွေကပတ်စံရကျင်တော့ရောင်းလာရောဟိုတင့်တော်တဲ့ဈေးနဲ့အဲ့ဒီဝယ်တဲ့လူတွေကထပ်ဝယ်လိုက်ရောသူကပူရတော့လုံမဲ့လူတွေဟိုလူရရတာနည်းနည်းပဲရရတယ်။ဒါပေမဲ့အဲ့လူတွေကအခက်ခဲတွေဖြစ်သွားတယ်။ဘယ်နေရာမှမသိညာနေရာမှမသိဖြစ်သွားတယ်။ရောက်ဒလကိုကျွန်တော်တို့မလုပ်ဘူး။ဒါကဒလနဲ့ကိုရီးယားနဲ့တရားထုတ်မယ်ဆိုတော့တရားသွားကြည့်တာနဲ့ဆောက်လို့ရသွားကြည့်တာနဲ့မှားပြီးတော့အဲ့ဒီနေရာမှာတရားထုတ်မယ်ဆိုပြီးဝယ်ကြပြန်အောင်ကျွန်တော်တို့လိုက်လို့မနိုင်ဘူးအဲ့ဒီလုပ်တွေကနော်။သို့တော်လည်းပဲဒီမိုကရေစီကူးပြောင်းတဲ့ကာလမှာတော့ဒီပြဿနာတွေဒီယောဂါတွေကရင်ဆိုင်ရမယ်လို့ခင်ဗျားတို့လက်ခံရမယ်ကျွန်တော်တို့လက်ခံရမယ်ကောင်းပါပြီနော်
ဒီခဏကိုဥဆောင်ကျင်းပတဲ့ပြည်ထောင်စုဝန်ကြီးဦးစိုးသိန်းကတော့အခုလိုမျိုးသတင်းမီဒီယာတွေနဲ့တွေ့ဆုံပွဲအခမ်းအနားတွေကိုတလာကွက်တစ်ခါလောက်ကျင်းပလို့ရတယ်လို့ပြောပါတယ်။ဒါဟာတကယ်တော့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလဖြတ်တန်းနေတဲ့မြန်မာနိုင်ငံမှာဒီလိုမျိုးသတင်းမီဒီယာတွေနဲ့ပုံမှန်တွေ့ဆုံတာဟာကောင်းတဲ့လက္ခဏာလို့ပြောရမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဇော်
င်စုအနေနဲ့ထိုင်ဝမ်ကျွန်းကိုလက်နက်ခဲယမ်းမိကြောက်တွေဆက်ပြီးတော့ရောင်းချသွားမယ်လို့အမေရိကန်ကအတည်ပြုပြောဆိုလိုက်ပြီးအဲ့ဒီမူဝါဒကိုပြောင်းလဲမယ်အလားအလာနဲ့ပတ်သက်လို့အမေရိကန်နဲ့တရုတ်တာဝန်ရှိသူတွေဆွေးနွေးပွဲရှိတဲ့သတင်းတွေကိုတော့ပယ်ချလိုက်ပါတယ်။ဒီတော့တွင်းမှာပဲနယ်မြေဒေသမကြီးသွားလို့ရတဲ့တန်ချက်ကရင်တွေ iPhone နဲ့ထိမ့်ချုပ်ပစ်ခတ်လို့ရတဲ့ဒုံးကျည်ပစ်စင်တွေနဲ့မောင်းသူမဲ့လေရင်တစင်းအပါအဝင်ဒီသူတို့ရဲ့နောက်ဆုံးပေါ်စစ်ဖက်နီးပညာတွေကိုထိုင်ဝမ်ကျွန်းကပြပွဲလုပ်ပြီးတော့ခင်းချင်းပြသနေပါတယ်။ VUE သတင်းတောက် Sletika ဟုတ်ကဲ့သတင်းဆောင်မကိုတော့ကိုကျော်ကျော်သိန်းကဆက်ပြောပြပါမယ်ရှင်။ထိုင်ဝမ်ရဲ့နောက်ဆုံးထုတ်တန်ချက်ကရင်ဟာအတော်လေးသေးငယ်ပြီးမြို့ပြဒေသတွေအပါအဝင်နယ်မြေဒေသပုံစံမျိုးစုံအတွက်တင့်တော်တဲ့ရင်မျိုးဖြစ်ပါတယ်။ရင်ရဲ့အရှိကရှစ်ပေကျော်ပဲရှိပြီးလူ6ယောက်ကနေ8ယောက်အထိဆက်ပါတယ်ဒီရင်သစ်ကိုတီထွင်ထုတ်လုပ်တဲ့ Champion Auto Company က Eric Yan ကရင်ရဲ့လိုက်လျောညီထွေဖြစ်စွာအသုံးဝင်မှုကိုချီးကျူးပြောဆိုပါတယ် You could use it in a rescue missions like in a typhoon water disaster တိုင်ဖုန်းပုံတိုင်းတိုက်တာလိုမျိုးရေဘေးအန္တရာယ်လိုမျိုးစတဲ့အခြေအနေတွေအားလုံးမှာကုညီကယ်ဆယ်ရေးလုပ်ငန်းတွေအတွက်ဒီရင်ကိုအသုံးပြုနိုင်ပါတယ်စစ်မြေပြင်မှာဆိုရင်လည်းတကယ်လို့နယ်မြေဒေသချင်းမြောင်းတဲ့နေရာမျိုးတွေမှာကောင်းကောင်းထိန်းချုပ်နိုင်တဲ့ရင်မျိုးကိုလိုပါလိမ့်မယ်။ဒါအပြင်ရဲတပ်ဖွဲ့အနေနဲ့လည်းတုံးနိုင်တာမဟုတ်လို့စွန့်ဆောင်ရေးမျိုးစုံကိုလုံနိုင်တဲ့ရင်မျိုးပါ။အခုပြပွဲမှာပြထားတဲ့နမူနာရင်ကကြီကာကိုရဲနဲ့ဖြစ်ပြီးနျူကလ িয়ার ဇီဝနဲ့ဓာတုလက်နက်တွေရဲ့ရန်ကနေကာကွယ်နိုင်အောင်လိုသလိုပြုပြင်တည်ဆောက်နိုင်ပါတယ်။ iPhone ဟာစစ်ဖက်ဆိုင်ရာပစ္စည်းကိရိယာတွေမှာမပါမဖြစ်ပစ္စည်းတစ်ခုဖြစ်လာနေပါပြီ။ iPhone ရဲ့ကင်မရာကိုညာဘက်မြင်ကွင်းကြည့်ကင်မရာအဖြစ်အသုံးပြုနေပါပြီ။အဲ့ဒီကင်မရာမှာအရာဝတ္ထုနောက်ကိုလိုက်ရွေ့နိုင်တဲ့ဤပညာပါတဲ့အတွက်သူ့ကိုတတ်ထားတဲ့ကိရိယာကရွေ့သွားတဲ့အခါမှာကင်မရာကိုလိုက်ပြီးချိန်ညှိနေစရာမလိုတော့ပါဘူးထိုင်ဝမ်ရဲ့နောက်ဆုံးပေါ်မောင်းသူမဲ့လေယာဉ်ကိုလည်းပြပွဲလာသူတွေစိတ်ဝင်တစားလေ့လာကြပါတယ်他本身的操控的မောင်းသူမဲ့လေယာဉ်ကိုထိန်းချုပ်ပုံကအသုံးပြုသူအတွက်တိတ်ကိုလွယ်ကူစေပါတယ်လေယာဉ်ကိုထိန်းချုပ်မောင်းနေသူဟာဘယ်လိုထိန်းချုပ်မဲဘယ်လိုကင်တွယ်မောင်းနေမဲဆိုတာတွေကိုအလွယ်တကူသင်ယူနိုင်ပါတယ်ဥပမာဆိုရင်ရှာဖွေရေးနဲ့ကယ်ဆယ်ရေးလုပ်ငန်းတွေတစ်တောတိုင်းတာလေးလာရေးတွေဒါမှမဟုတ်သဘာဝပတ်ဝန်းကျင်ကာကွယ်ရေးလုပ်ငန်းတွေသိပ္ပံသုတေသနလုပ်ငန်းတွေအပြင်ရာဇဝတ်ပြစ်မှုကိုစုံစမ်းစစ်ဆေးတဲ့နေရာတွေမှာတောင်အသုံးပြုနိုင်ပါတယ်ဂန်ဂျူကော်ပိုရေးရှင်းကဒုတိယအထွေထွေမန်နေဂျာကလာကလင်းပါဝယ်သူတွေကိုဆက်ဆောင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့နောက်ဆုံးပေါ်စစ်ဖက်နီးပညာတွေကိုထိုင်ဝမ်ကျွန်းကခင်းကျင်းပြသတာပါဒါပေမဲ့လည်းကိုပိုင်အုပ်ချုပ်ခွင့်နဲ့ကျွန်းနိုင်ငံဟာသူတို့ရဲ့ကာကွယ်ရေးဆိုင်ရာစစ်လက်နက်ပစ္စည်းကိရိယာအများစုကိုအမေရိကန်စီကဝယ်နေရတာပါအဲ့ဒီလိုရောင်းနေတာကိုဆက်လုပ်သွားမယ်လို့အမေရိကန်နိုင်ငံသားရေးဌာနပြောရေးဆိုခွင့်ရှိသူဂျန်ဆာကီကကြာတာပရင်းကပြောခဲ့ပါတယ် Consistent with US commitments under the Taiwan Relations Act the United States makes ကာကွယ်ဆက်ဆံရေးဆိုင်ရာဥပဒေအရအမေရိကန်ပြည်ထောင်စုရဲ့တန်ဓေဌာနနဲ့လိုက်လျောညှိထွေလှုပ်ဆောင်သွားမှာပါထိုင်ဝမ်ကျွန်းအနေနဲ့ကုကုကုခုခံကာကွယ်ဖို့ရာလုံလောက်တဲ့စွန့်ရင်ရှိစေဖို့လိုအပ်တဲ့ကာကွယ်ရေးဆိုင်ရာပစ္စည်းကိရိယာတွေကိုရအောင်လို့အမေရိကန်ပြည်ထောင်စုကလှုပ်ပေးသွားမှာပါနှစ်နိုင်ငံစလုံးကအစိုးရပူပန်မှုရှိတဲ့ကိစ္စရပ်တွေကိုကင်တွယ်ဖြေရှင်းဖို့ရာပူးတွဲလုပ်ငန်းအဖွဲ့ထူထောင်ရေးအတွက်အမေရိကန်နဲ့တရုတ်ကာကွယ်ရေးဆိုင်ရာတာဝန်ရှိသူတွေဒီသတင်းပတ်အစောပိုင်းကဝါရှင်တန်မြို့တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်အဲ့ဒီလုပ်ငန်းအဖွဲ့ဟာအမေရိကန်ကထိုင်ဝမ်ကိုလက်နဲ့ရောင်းနေတဲ့ကိစ္စကိုလည်းဆွေးနွေးမယ်လို့တရုတ်သတင်းမီဒီယာတွေကပြောခဲ့ပါတယ်။အဲ့ဒီသတင်းတွေကိုအမေရိကန်ပြည်ထောင်စုကပယ်ချထားပါတယ်ခင်ဗျာ။ရဲရရှိတွေနဲ့အရေးပေါ်ဌာနကျွမ်းကျင်ပညာရှင်တွေသက်စွန့်စံပြားလှုပ်ဆောင်ကြရတဲ့မပေါက်ကွဲသေးတဲ့ဘုံစနက်တန်တွေဖြုတ်တာနဲ့ဒီနေရာအတော်ကြဲကြဲဝင်းဝင်းအတွက်လုံခြုံရေးအဆောင်ချထားတာမျိုးလို့တာဝန်တွေကိုယူပေးနိုင်မဲ့ဆက်ရုပ်ဆယ်လီလိုဆက်ရုပ်တွေကိုသိပ္ပံပညာရှင်တွေတီထွင်နေကြပြီဖြစ်ပါတယ်။အဝေးကနေထိမ့်ချုပ်ခိုင်းစေနိုင်တဲ့ဆက်ရုပ်ဆယ်လီကိုဝါရှင်တန်မြို့ပြင်မှာရှိတဲ့ John Hopkins တက္ကသိုလ်အထုံးချယူပဗေဒ APL တက်ခွဲကမှသုတေသနပညာရှင်တွေဘလို့ဖန်တီးလှုပ်ဆောင်နေတယ်ဆိုတာကို VOA သတင်းတောက် George Putik သွားရောက်လေ့လာပြီးသတင်းပေးပို့ထားပါတယ်။ဒေါက် ခင်မျိုးသက်ကအပြည့်အစုံပြောပြပါမယ်ရှင်။
လူလိုအနည်းဆက်ဆုံးလှုပ်ရှားနိုင်အောင်ဆက်ရုပ်ဆယ်လီကို John Hopkins တက္ကသိုလ်ကသိပ္ပံပညာရှင်တွေတီထွင်ဖန်တီးနေကြတာပါဆက်ရုပ်ဆယ်လီဟာခေတ်သစ်လူတစ်ပိုင်းတရဝါတစ်ပိုင်းအကောင်နဲ့တူတယ်လို့ပြောလို့ရပါတယ်ဒီဆက်ရုပ်ဟာနေရာချင်းချင်းကလေးအတွင်းမှာပဲလှည့်နှိုင်းလှုပ်ရှားနိုင်တဲ့အပြင်ပိတ်ဆို့ထားတဲ့တချို့အတားဆီးတွေပေါ်ကျော်လွှားနိုင်တယ်လို့စစ်ဆေးခြင်းနဲ့ပစ္စည်းတွေကိုအနီးကပ်စစ်ဆေးနိုင်စွမ်းရှိပြီးသူရဲ့လူလိုလက်တွေနဲ့တည်တည်ချာချာကင်တွေနိုင်စွမ်းရှိတာပါဆက်ရုပ်ဆယ်လီကိုဒီလိုအသေးစိတ်အလုပ်မျိုးတွေလုပ်နိုင်ဖို့အထိသူရဲ့အစီအစဉ်အစပိုင်းတုန်းကတော့မရည်ရွယ်ခဲ့ဘူးလို့ APL ဓာတ်ခွဲခန်းကခြေထုလက်တူအစီအစဉ်တာဝန်ခံ Mike McLaughlin ကပြောပါတယ် The purpose of that program was to develop prosthetic arms that had all the capability of your natural arms it would do all the very complex motions ဒီစီစဉ်ဆက်လုပ်တုန်းကတော့လူတွေလှုပ်ရှားသလိုအကုန်လိုက်လုပ်လို့ရတယ်လက်အတူတီထွင်ဖို့ပဲရည်ရွယ်ခဲ့တာပါဒီလိုလက်အတူလုပ်လို့ရမယ်ဆိုရင်လူလက်တွေနဲ့လုတ်ကင်လှုပ်ရှားနိုင်တဲ့ဘယ်လိုရှုပ်ထွေးခက်ခဲတဲ့အလိုမျိုးကိုမဆူစရုပ်မှတက်ပြီးလှုပ်ဆောင်နိုင်မှာဖြစ်ပါတယ်ဒါကြောင့်လူတွေမှာဒီလိုလက်တူမျိုးတက်ဆင်နိုင်ပြီဆိုရင်စရုပ်မှာပါတက်ဆင်ပြီးအန္တရာယ်သိကြီးတဲ့အလုပ်တွေကိုစရုပ်နဲ့ခိုင်းစင်မယ်လို့အကြံရခဲ့ပါတယ်ဒီဆက်ရုံနှုတ်ရှားနိုင်အောင်လုပ်ရတဲ့အလုပ်ဟာခက်ခဲတယ်လို့အတော်လဲရှုပ်ထွေးပါတယ်လူရဲ့လက်လိုမျိုးအလွယ်တကူနှုတ်ရှားလို့ရအောင်အထဲမှာမော်တာဆက်ကလေးတွေအများပြားကိုတက်ဆင်ထားရုံနဲ့မကပဲလူလိုအားနဲ့အင်းနဲ့နှုတ်ရှားနိုင်အောင်ပါလှုပ်ဆောင်ရတယ်လို့ McLaughlin ကပြောပါတယ်အထူးသဖြင့်လက်နဲ့အရာဝတ္ထုကိုဖမ်းဆုပ်ကင်နိုင်အောင်လက်မကအဓိကတာဝန်ယူရတာမို့ဒီလက်မလုပ်ရတဲ့အလုပ်ကိုဆက်နဲ့နှုတ်ရှားနိုင်အောင်လုပ်ရတာဟာအခက်ခဲဆုံးပဲလို့ဆိုပါရယ်။နောက်ပြဿနာတစ်ခုကတော့လက်အတူကိုဘလို့ထိမ့်ချုပ်ခိုင်းစင်မယ်ဆိုတာကိုတွက်ဆရတဲ့အလုပ်လို့ပြောပါရယ်။ So we had to figure out how to make the connection between the brain and this arm. And so we've done that for example for spinal cord injury patients where we actually can interface. လူရအနောက်ကလက်ကိုဘလို့အမိန်ပေးတယ်ဆိုတာမျိုးကိုသိရဖို့သူတို့နှစ်ခုကြားဆက်သွယ်ပုံကိုသိအောင်လုပ်ရပါရယ်။ဒါကိုပင်မအာယုံရောရှိရာကြောရိုးတလျှောက်ဒဏ်ရာရတဲ့လူနာတွေနဲ့စမ်းသပ်တာပါလက်ရဲ့လှုပ်ရှားမှုကိုလူနာရဲ့အုတ်နောက်ကဘယ်လိုခိုင်းစေလဲဆိုတာကိုသိအောင်လုပ်ရပါတယ်အထူးစီမံထားတဲ့လက်အိတ်တွေမှန်တွေကနေတဆင့်ဆက်ရုပ်ဆယ်လေးကိုရှာဖွေရေးဆိုင်ရာအလုပ်တွေကဲဆယ်ရေးအလုပ်တွေကိုလုပ်ဖို့အတွက်အဝေးထိန်းဆက်နဲ့ခိုင်းနိုင်ပါတယ် So for example opening a door or turning a valve or any you know you go into you know a factory like or a power plant like Fukushima I mean that was all designed for humans ဥပမာပြောရင်တကားဖွင့်တာတို့ခလုတ်တွေလှည့်ပြီးအဖွင့်အပိတ်လုပ်တာတို့လိုမျိုးပါဟိုတခါဂျပန်က Fukushima nuclear ဓာတ်ပုံပေါ်ပြဿနာဖြစ်တုန်းကဆိုစက်ရုံထဲသွားပြီးဓာတ်မျိုးတွေကိုလုခိုင်းရတာပါဒီလိုအန္တရာယ်ရှိတဲ့ပတ်ဝန်းကျင်မှာလူတွေကိုစားသွားပြီးလူတွေလုသလိုလုနိုင်တဲ့စွမ်းရည်ရှိဖို့လိုပါတယ်အခုတီထွင်ထားတဲ့ဤပညာဟာလက်တွေမှာသုံးဖို့အတွက်အဆင်သင့်မဖြစ်သေးပေမဲ့လာမယ့်9နှစ်အတွင်းမှာပဲထူးခြားတဲ့တိုးတက်မှုတွေရှိလာမယ်လို့ခန့်မှန်းထားကြောင်းလဲ Mike McLaughlin ကပြောပါတယ် Graffiti လို့ခေါ်တဲ့နယံတွေပေါ်မှာအယုတ်တွေစာတွေရေးသားထားတာတွေဟာကမ္ဘောဒီးယားနိုင်ငံမှာအသစ်အဆန်းတစ်ခုဖြစ်နေတယ်လို့မကြသေးခင်နှစ်တွေကမှနိုင်ငံသားသားခီးသွွားတွေနဲ့ပါလာတဲ့အလေးထားတစ်ခုလည်းဖြစ်နေပါတယ်ဒါပေမဲ့လည်းအခုအခါမှာတော့ကမ္ဘောဒီးယားနိုင်ငံကလူငယ်မျိုးဆက်တွေကလည်းလမ်းတွေပေါ်မှာအမှုပညာလဲရတွေကိုဖန်တီးနိုင်တဲ့နေရံပကြီးတွေတနေ့တခြားပို့ပြီးတော့စိတ်ဝင်စားလာနေကြပါပြီ။ဒီအကြောင်းပြဆိုမှုတော့မတ်နန္ဒာချန်းကပြောပြပါမယ်ခင်ဗျာ။တနေ့တခြားခေတ်စားလာနေတဲ့နေရံပေါ်ကအမှုပညာဖန်တီးမှုတွေကိုတော့ဖနွမ်းပင်မြို့တော်ရဲ့နေရာတော်တော်များများမှာတွေ့လာနေရပါတယ်။ Graffiti ပကြီးလဲရတွေကိုတော့ခြံစည်းရိုးတွေ၊နံရံတွေ၊ယာယီအဆောက်အုံတွေလိုနေရာအနှံ့မှာတွေ့နေရတာပါ။အထူးသဖြင့်ကတော့နိုင်ငံသားသားခီးသွွားတွေကအမှတ်တရအဖြစ်နဲ့ရေးဆွဲကြရာကစလိုက်တဲ့လက်ရာတွေဟာအခုအခါမှာတော့ကမ္ဘောဒီးယားနိုင်ငံရဲ့မြို့ပြယဉ်ကျေးမှုတစ်ခုလို့ထွန်းကားလာနေတာဖြစ်ပါတယ်။အမေရိကန်ပြင်သစ်နဲ့ကမ္ဘောဒီးယားနယ်ပွား Grant Matsey ဟာဆိုရင်လေသူ့ကိုယ်ပိုင်ဟန်နဲ့နံရံပကြီးတွေလိုက်ရေးနေသူပါ။ဖနွမ်းပင်မြို့တော်ရဲ့ကျောင်းဆရာဖြစ်တဲ့အလုတ်လုတ်ရင်အချိန်ရရင်ရတယ်လို့တလတလပကြီး3လေးကားလောက်ဆွဲပစ်တယ်လို့လည်းသူကပြောပါတယ် The vast majority of the reactions I've had have been quite positive to be honest ယူသားပြောမယ်ဆိုရင်တော့ဗျာတုံ့ပြန်မှုအများစုကအင်တာမအပေါင်းလက္ခဏာဆောင်းပါတယ်
ဥမာပြောရရင်ဒီနေရာဆိုရင်လည်းတခြားလူတယောက်ရဲ့အိမ်မှာအိမ်ပြေးမှာနံရံပကြီးဆွဲဖို့ခွင့်တောင်းတော့ပြဿနာမရှိဘူးရတယ်လို့ပြောပါတယ်။ဒါပေမဲ့လည်းနံရံတွေပေါ်မှာအမှုပညာဖန်တီးရမှာအတိမ်ဆောင်မခံနိုင်တဲ့သတိထားစရာကိစ္စတွေလည်းရှိနေတယ်လို့ထနွမ်းပင်မှာနေတာ၄နှစ်ရှိနေပြီဖြစ်တဲ့မက်ဆေကပြောပါတယ်။ Normally 9 times out of 10 it's fine as long as you don't paint any ghosts or ghouls or ဒီထဲချရတဲ့လူမျိုးတွေဖြစ်တဲ့အတွက်လည်းတစီတရေပုံမျိုးတွေကြောက်စရာလန့်စရာပုံမျိုးတွေမဟုတ်သေးတာတော့တာမန်အပြင်ကတော့ဆယ်ကမှ9ကလောက်ပဲအဆင်ပြေပါတယ်။တစီတရေလိုပုံမျိုးတွေသူတို့နာရန်နေပေါ်လာဆွဲတာမျိုးကိုမချိုက်တဲ့အတွက်ဒါမျိုးမလုပ်မိဘူးကတော့အရေးကြီးပါတယ်။ထနွမ်းပင်မျိုးနေရအတော်များများက crafty ပုံတွေမှာတော့နယူးယောက်တို့လိုမျိုးစကလုံးတွေစာသားတွေတွေ့ရတတ်ပေမဲ့နေခံတွေကတော့အခုခါကမ္ဘောဒီးယားစတိုင်ကိုပိုင်ဟန်တွေကိုလည်းဖန်တီးလာနေကြတာပါကမ္ဘောဒီးယားကကမ္ဘာကျော်အန်ကော့ဖျားเจ้าနယံဆေးရေးပကြီးဆန်းဆန်းခေတ်သစ်ပုံစံနဲ့ဖန်တီးမှုတွေကိုတော့ကမ္ဘောဒီးယားအမှုပညာရှင်တွေဖြစ်ကြတဲ့ပီတာနဲ့လီဇာမန်တို့ကလည်းဆွဲကြပါတယ်အခုဆိုရင်သူတို့နှစ်ယောက်ပေါင်းပြီးတော့ဘားဆိုင်တွေစားတောက်ဆိုင်တွေဟိုတယ်တွေနဲ့ကြောညာတွေအတွက်ပါရေးဆွဲရင်ဝင်ငွေရနေကြတဲ့အထိပါနယူးဇီလန်နဲ့ကမ္ဘောဒီးယားနယ်ပွားပီတာကတော့အဖြူနဲ့အနက်ကိုအဓိကထားရေးဆွဲတဲ့လက်ရာတွေမှာထင်ရှားပါတယ်။နယံပကြီးတွေကြောင့်ဖနွမ်းပင်မြို့လမ်းမတွေပေါ်ကကလေးထောင်ပေါင်းများစွာအတွက်စိတ်ဝင်စားမှုဖန်တီးနိုင်မယ်လို့လည်းသူကမျှော်လင့်နေတာပါ။ You know there is a lot of street kids here, you know a lot of young street kids here and လမ်းပေါ်မှာနေကြတဲ့ကလေးတွေအများကြီးရှိပါတယ်။လူငယ်တွေပါ။သူတို့နေရတဲ့ဘဝတွေကလည်းကျန်းမာတယ်သူတို့အားလုံးအတွက်ဖြစ်လိမ့်မယ်ဆိုတဲ့သဘောမျိုးတော့မဟုတ်ပါဘူး။ဒါပေမဲ့လည်းအ ਨੇ ချင်းလောက်ရက်ခတ်မှုရှိတယ်။ဒီထက်ပိုခြင်းလဲပိုမယ်ဆိုရင်ပဲဒါဟာမျှော်လင့်စရာကိစ္စပါ။သူတို့လှုပ်ချင်စိတ်ပေါက်လာခြင်းလဲပေါက်လာကြမှာပေါ့လေ။ဘယ်ပြောနိုင်မလဲ။ဖနွဲပင်မျိုးသူလီဇာမန်ကတော့အိမ်မက်ဆန်ဆန်ပုံစံတွေနဲ့အမျိုးသမီးကကြည်တဲ့ပုံတွေကိုရေးဆွဲရမှာထင်ရှားသူပါ။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ကသူ့ရဲ့ဘေးဖြစ်သူဟာဆိုရင်လည်းဖနွမ်းပင်နန်းတော်မှာနံရံဆေးပကြီးတွေကိုရေးဆွဲဘူးသူလို့ဆိုပါတယ်။သူကတော့လမ်းပေါ်က crafty အမှုပညာပေါ်လူတွေရဲ့အမြင်တွေပြောင်းလာဖို့မျှော်လင့်ထားတာပါ။ညမချောင်းအိုယုဝချွန်ឬក៏យុវនារីយើងទាំងអស់គ្នាគិតថា graffiti လူတွေအနေနဲ့နံရံပေါ်မှာညစ်ပတ်တဲ့ဥပဒေနဲ့ဆန့်ကျင်တဲ့ဆိုတာမျိုး graffiti လက်ရာတွေအပေါ်မှာအစိုးမြင်တာမျိုးမဖြစ်စေချင်ပါဘူး။အမှန်တကယ်ကတော့အများပြည်သူသွားလာတဲ့နေရာတွေကနံရံတွေပေါ်မှာအလားစင်မှုရည်ရွယ်တဲ့ကျွမ်းကျင်မှုအမှုပညာတရပါ။ဖလူးឬក៏កន្លែងណាមួយដែលភាពស្អាតស្អាតនៃគំនូរបស់យើងដែលគូចាញ់មកအခုချိန်ထိကတော့ကမ္ဘောဒီးယားနိုင်ငံမှာ graffiti နံရံဆေးရဲ့အမှုပညာဟာတိတ်ကြဲကြဲပြင်းပြန်တော့မရှိလာသေးပါဘူး။ဒါပေမဲ့လည်းဖနွမ်းပင်မြို့တော်ရဲ့ကြီးထွားလာနေတဲ့မြို့ပြဖွံ့ဖြိုးမှုတွေနဲ့အတူခက်ပေါ်နံရံဆေးရဲ့အမှုပညာဟာတနေ့တခြားကြီးထွားလာနေတာကလည်းအထင်ရှားတွေ့မြင်လာနေရတာဖြစ်ပါလိမ့်ရှင်။ခုဆက်ပြီးတော့သတင်းချင်းချုပ်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာအင်အားချမ်းမြေဈေးကွက်ကျဆင်းအောင်လို့အခွန်ကော်မတီတွေဖွဲ့ပြီးတစ်ဖက်တစ်လမ်းကနေဖြည့်ရှင်းကင်တွယ်နေတယ်လို့မြန်မာအစိုးရတာဝန်ရှိသူတွေကပြောပါတယ်။မနေ့ကနေပြည်တော်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းအင်အားချမ်းမြေဈေးတွေမြင့်တက်နေတဲ့ပြဿနာနဲ့ပတ်သက်လို့အစိုးရအဖွဲ့ဝင်ဝန်ကြီးတွေကသတင်းဌာနတွေရဲ့မေးမြန်းချက်တွေကိုပြန်လည်ဖြေကြားသွားတာပါ။ရန်ကုန်မြို့ဝန်ကအချို့နေရာတွေမှာဒီမိုးသည်ထံမြေမြောင်းတွေပိတ်တဲ့အတွက်ရေလွှမ်းမိုးမှုတွေပေါ်ပေါက်နေတာကြောင့်သွားလာရေးအခက်အခဲတွေကြုံတွေ့နေရပါတယ်။မနေ့ကမြောက်တကုံဘက်မှာရေတွေတက်လာပြီးစာတင်ကျောင်းတွေ၊ဈေးတွေ၊စိတ်ယုံတွေတဲ့အထိရေတွေဝင်လာတယ်လို့ဆိုပါတယ်။ VUA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်နှစ်မနေ့အစီအစဉ်သစ်မပြောခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ်။ရှင်လန်းချမ်းမြေကြပါစေရှင်ရှင်လန်းချမ်းမြေကြပါစေခင်ဗျာ